Fanapon အထည်ချုပ်ဆက်အတွက်အသုံးပြုသူလက်ဆွဲကိုအခြေခံအသုံးပြုမှုညွှန်ကြားချက်များဓာတ်ဆက်ပစ္စည်းကိရိယာအနှာခေါင်းညက်များဝက်ဥလှဲ့ချီမြင်ကက်ကြီးညက်များသွားတိုက်တံမင်္ဂလာပါပရိသတ်ကြီးဒါက Fanapon ပါဒီနေ့ဓာတ်ချွန်ဆက်အသုံးပြုနည်းကိုဖော်ပြပေးပါမယ်ပထမအဆင့်ကတော့ချီမြင်ကိုင်ဆောင်သူချီနှောင်ချက်ပေးဖို့သူအလဲဗဟိုချီမြင်လမ်းညွန်ချီချိန်ညှိကိရိယာမတိုင်မီအချုပ်ချီကိုချီထိုးရန်အပေါက်တစ်ပေါက်ရှိသည်ချိန်ညှိနိုင်သောဆိုင်းပယ်များဘဲဘက်အချုပ်ဆက်ဖိချေနှင့်ဘဲဘက်အချုပ်ဆက်ဖိချေနှင့်နောက်တစ်ဆင့်ကတော့အကိုဘလို့ချီရမလဲပါတချီနံပါတ်1မှစတင်၍အပေါ်ချီမှတစ်ဆင့်အလဲချီထိချီပါသုံးပုံတွင်ပြထားသည့်အတိုင်းချီမြင်အလဲဗဟိုတွင်ရှိကြောင်းသေချာစေပြီးချီကိုလမ်းညွန်မှတစ်ဆင့်ဖြတ်သွားပါချီလေးချောင်းလုံးနေရာတကျဖြစ်သည့်အထိဤလုပ်ငန်းစဉ်ကိုဆက်လက်လုပ်ဆောင်ပါနောက်တစ်ဆင့်ကတော့ချီရဲ့ပထမဆုံးကြိုးကိုချီထိုးဖို့ပါပုံမှာပြထားတဲ့အတိုင်းအပေါ်ဘက်ကအပေါက်ကနေချီကိုဖောက်ပြီးဆက်ကိုချီထိုးပါမယ်ပြီးလျင်ဘဲဘက်အစွန်ဆုံးအပေါက်မှတစ်ဆင့်ချီထည့်ပါချီချိန်ညှိကိရိယာဤဘဲဘက်ချမ်းရှိအပေါက်မှတစ်ဆင့်အပ်ကိုထိုးသွင်းပါထို့နောက်ပထမအမှတစ်ဆင့်ရှေ့မှနောက်သို့ချီထည့်ပါဒုတိယချီကိုပထမချီကဲ့သို့ပင်ချီထိုးပြီးချီဆွဲကိရိယာမှတစ်ဆင့်ဖြတ်တန်းသွားသည်ပုံတွင်ပြထားသည့်အတိုင်းအောက်ခြေအပေါက်မှတစ်ဆင့်ချီထိုးပါပြီးတော့ညာဘက်ချီချိန်ညှိကိရိယာကနေချီကိုချီထိုးပြီးညာဘက်အပေါက်ကနေချီထိုးပါထို့နောက်ဒုတိယအမှတစ်ဆင့်ရှေ့မှနောက်သို့ချီထည့်ပါတတိယချီကိုအချုပ်ဆက်အောက်မှာချီထိုးပါမယ်ပြီးရင်ပုံမှာပြထားတဲ့အတိုင်းကျိုးကိုအပေါက်ထဲကနေချီထည့်ပါအဆင့်တစ်အပ်ကိုအပေါ်မှအောက်သို့ချီပါအဆင့်3ညာမှဘဲသို့အဆင့်4ရှေ့မှနောက်သို့အဆင့်5ရှေ့မှနောက်သို့အပေါ်သို့တက်ပါထို့နောက်အဆင့်6တွင်ကျွန်ုပ်တို့သည်အပေါ်ပိုင်းအချုပ်ချိတ်ကိုအသုံးပြုပါမည်ချီမြင်ကိုချီထိုးဖောက်နိုင်စေရန်အတွက်ချိတ်ကိုဆန့်ရန်ပူလီကိုလှည့်ပါပုံတွင်ပြထားသည့်အတိုင်းအပ်ကိုရှေ့မှနောက်သို့ချီပါပုံတွင်ပြထားသည့်အတိုင်းစတုထအချီကိုအချုပ်ဆက်အောက်ခြေမှတစ်ဆင့်ချီပြီးနောက်အချီတင်းကိရိယာမှတစ်ဆင့်ချီပါအဆင့်1အပ်ကိုအပေါ်မှအောက်သို့ချီပါအဆင့်2အညာဘက်ချီကိုဘဲဘက်ချီနှင့်ချီပါအဆင့်3အပ်ကိုရှေ့မှနောက်သို့ချီပါထို့နောက်အောက်ဖက်ချိတ်ကိုအမှတ်3မှတ်လုံးမှတစ်ဆင့်ချီထည့်ပါအဆင့်1ချီကိုရှေ့မှနောက်သို့ချီပါထို့နောက်ချီမြင်ကြည့်ရန်အတွက်ချိတ်ကိုဆန့်ထုတ်ရန်ပူလီကိုလှည့်ပါအဆင့်2အပ်ကိုအပေါက်မှတစ်ဆင့်နောက်ဖက်မှရှေ့သို့ထည့်ပါထို့နောက်ချိတ်ကိုလှည့်ပြီးချီကိုအပေါက်မှတစ်ဆင့်ဆွဲထုတ်ပါချီကိုရှေ့ကနေနောက်ကိုချီထည့်ပြီးရင်အောက်ခြေချိတ်ကတတိယအပေါက်ထဲချိတ်လိုက်ပါအဲ့ဒါဆိုရင်ချီထိုးတဲ့လုပ်ငန်းစဉ်ပြီးပါပြီကျွန်တော်တို့ချီထိုးနေချိန်မှာအစိပ်ပိုင်းတချို့ကတ်နေနိုင်ပါတယ်အပ်ကိုကောင်းကောင်းကြည့်နိုင်အောင်လက်ကိုသုံးပြီးပူလီကိုရွှေ့ပါမယ်နောက်တစ်ဆင့်ကတော့အပ်ကိုထည့်သွင်းဖို့ပါတအပ်ချုပ်အပ်ကိုကြည့်သည့်အခါကွေးနေသောဘက်နှင့်ခွက်နေသောဘက်ကိုသတိပြုပါခွက်နေသောဘက်သည်တင်းဘက်သို့မျက်နှာမူရမည်ဖြစ်ပြီးကွေးနေသောဘက်သည်နောက်သို့မျက်နှာမူရမည်နှစ်ပထမအပ်ကိုအတွင်းသို့ဥစွာထည့်သွင်းပြီးနောက်ပုံတွင်ပြထားသည့်အတိုင်းဒုတိယအပ်ကိုထုတ်ပါအပြင်ဘက်အပ်သည်အတွင်းအပ်ထက်မြင့်နေကြောင်းသေချာပါစေအချုပ်ကြည့်ပါနောက်တစ်ဆင့်ကတော့ချုပ်ရိုးချုပ်ဖို့ကြိုးစားကြည့်ဖို့ပါတဖိချေကိုမြောက်ရန်နှိပ်ပါထို့နောက်ဖိချေသည်မှန်ကန်သောအနေအထားတွင်ရှိမရှိစစ်ဆေးပါပြင်းသည်မှန်ကန်သောအနေအထားတွင်မရှိပါကဖိချေကိုချိန်ညှိပါနှစ်ဘဲခြေထောက်ဖြင့်လီဗာကိုမြောက်ပြီးအထည်ကိုအောက်သို့ချကာညာဘက်ခြေထောက်ဖြင့်ဖိချပါဤအဆင့်သည်အချုပ်ဆက်ကိုစတင်လဲပတ်စေမည်ဖြစ်သည်ထို့နောက်ဆက်သည်မှန်ကန်စွာအလုပ်လုပ်နေကြောင်းစစ်ဆေးပါအခြေခံပြဿနာရှာဖွေခြင်းနှင့်ပြုပြင်ခြင်းနောက်တစ်ဆင့်မှာအသုံးမပြုမီဆက်ကိုစစ်ဆေးရန်ဖြစ်သည်
တစ်ဆက်ကိုဥစွာပိတ်ပြီးနောက်ဖိချေကိုလွတ်ပါဝါကိုကောင်းစွာပိတ်ထားခြင်းရှိမရှိစစ်ဆေးပါနှက်အောက်ပိုင်းချိတ်သည်ထက်နေခြင်းရှိမရှိတင်းလက်ဖြစ်စစ်ဆေးပါနှက်အပေါ်ဆုံးချိတ်ကထက်နေသေးလားဒါမှမဟုတ်ချစ်ရရရှိလားချစ်ရရရှိပေမဲ့ထက်နေသေးရင်ဤပညာရှင်ကိုဆက်သွယ်ပါသုံးအပ်သည်တုံးနေပါကသို့မဟုတ်ကျိုးနေပါကအစားထိုးနိုင်ပါသည်လေးအချုပ်ချီကိုတည်သက်စွာချီထားကြောင်းနှင့်အမှားယွင်းမရှိကြောင်းစစ်ဆေးပါငါဖိချေနှင်းသည်ချိုင်းခွက်များသို့မဟုတ်အကွဲကြောင်းများမရှိကြောင်းစစ်ဆေးပါတန်ရှင်းရေးလုပ်ငန်းစဉ်နောက်တစ်ဆင့်ကတော့တင်းရဲ့အချုပ်ဆက်ကိုဘယ်လိုတန်ရှင်းရေးလုပ်မလဲဆိုတာပါမတော်တဆမှုများကိုကာကွယ်ရန်စက်ပစ္စည်းကိုပိတ်ထားပါနှစ်ဖိချေကိုမြောက်ပါသုံးတန်ရှင်းရေးလုပ်ရလွယ်ကူစေရန်အတွက်အဖုံးဖွင့်ပြီးနှက်များကိုဖြုတ်ပါဖုံမှုများစုပုံနေသောအပေါက်များကိုဖုံစုပ်တံဖြင့်တန်ရှင်းပါလေးအထိပ်တွင်စီရှိမရှိစစ်ဆေးရန်တန်ရှင်းရေးအဝတ်ကိုအသုံးပြု၍နေရာမျိုးမျိုးကိုတုပ်ပါငါးချီထိုးဆက်၏ဘေးနှစ်ဖက်နှင့်ရှေ့ဘက်နှင့်အချုပ်ဆက်တစ်ဝိုက်ကိုတုပ်ပါအချုပ်ဆက်ကိုရွှေ့ခြင်းနောက်တစ်ဆင့်ကတော့အချုပ်ဆက်ကိုရွှေ့ဖို့ပါတပါဝါခလုတ်ကိုပိတ်ပါပစ္စည်းခလုတ်ကိုပိတ်ပြီးပလက်ဖြုတ်ပါနှစ်ဝါယာကျိုးများကိုတက်ရက်စွာစီစဉ်ပါသုံးအချုပ်ဆက်ကိုတွန်းရန်1400လုံးကိုလောဖွင့်ပါဒါကအချုပ်ဆက်3နဲ့ပါတာဆက်ကျေးဇူးတင်ပါသည်